လူရင်းမှန်ပြီးတော့ချစ်စစ်ချစ်မှန်တဲ့တွေ့လို့ခန္ဓာကြီးကျယ်စွာမင်္ဂလာဆောင်ခဲ့တဲ့ဆိုတော့အရိစမမီမြန်မာ Prime မြန်မာကွန် Facebook page လေးကိုအမြဲဆောင်ကြည့်နေတဲ့ပရိသတ်အားလုံးပဲမင်္ဂလာပါရှင်ပရိသတ်ကြီးတို့ရင်အတန်ချိုချိုပြုံးလာလာလေးနဲ့ပရိသတ်တို့အသေးဆွဲဆိုတော့လေးအရိစမမီဟာသူမရဲ့ချစ်ရတဲ့ချစ်သူရီစားလေးစွမ်းတတ်တဲ့သူပြီးခဲ့တဲ့မေလာတရနေ့ကမင်္ဂလာလက်ထပ်ပွဲကျင်းပခဲ့ပါရီအိုင်နိုရဲ့တွဲလေးဟာပရိသတ်တွေချစ်ခင်လေးစားအားကြားရတဲ့အထိတဦးပေါ်တဦးနားလည်မှုရှိပြီးအပြန်အလှန်သစ္စာရှိကြတဲ့တွဲလေးမလို့သူတို့နှစ်ဦးရဲ့မင်္ဂလာသတင်းဟာပရိသတ်တွေလည်းဝမ်းသာစရာသတင်းတစ်ခုလို့ဖျက်လာခဲ့ပါရီအရိစမမီရဲ့ Facebook page မှာလေသူမတို့ချစ်သူဘွားကနေဆက်ဆက်ပြီးသည့်အထိနှစ်ဦးတွဲပုံလေးတွေတင်တိုင်းမှာပရိသတ်တွေဟာမင်္ဂလာရင်းမြတ်လေးကိုပဲအမြဲဆောင်စားနေကြကြတာပါ။အိုင်ရင်ဟာနှလုံးသားရင်းနှီးသင်းထွက်ရှိပြီးတော့သူမတိုင်းသိပြီးသည့်အောင်မြင်လာခြင်းကဆလို့ယနေ့ထိတိုင်အဆွေသင်းများလွမ်းသင်းများကိုသာရေးဆက်သီးဆိုလေးရှိသူပါ။အရင်ဤစားအဖြစ်သူနဲ့လူမှုရေးပြဿနာများဖြစ်ပြီးတဲ့နောက်မှာပရိသတ်တွေဟာအိုင်ရင်နဲ့ချစ်ရေးနဲ့ပတ်သက်လို့အထူးကိုစိတ်ပူနေကြရတာပါ။အခုခါမှာတော့ပရိသတ်တွေကတောင်မှအားကြရတဲ့စစ်မှန်တဲ့ချစ်ချင်းမြတ်ကြတွေကိုချစ်သူစန်းထက်စီကနေရရှိနေမလို့အိုင်ရင်တယောက်အတိုင်းမသိပြောရှင်နေတာကိုပါမြင်တွေ့နေရပြီဖြစ်ပါတယ်။ပြီးခဲ့တဲ့မေလာတရက်နေ့ဗုဒ္ဓဟူးနေ့မှာကြီးကျယ်ခန္ဓာလုံးနဲ့မင်္ဂလာခန်းမကြီးတွေကချစ်ခင်ရတဲ့မိတ်ဆွေတွေနဲ့မိဘဆွေမျိုးတို့နဲ့သာခန္ဓာကိုယ်တည်တံ့ပြုလုပ်ခဲ့ပြီးအဲထဲကမှအာရင်ရဲ့အများကြီးမတောင်းဆိုပါဘူးတစ္ဆာပဲရှိပေးပါဆိုတဲ့ဇာတ်လေးတစ်ခုကလည်းဆိုရှယ်မီဒီယာတိုင်းမှာရေးပန်းစားခဲ့ပြန်ပါတယ်။ဆက်တဲ့တရအာရင်နဲ့အတူနင်းနောက်တရက်နေ့ Separate တက်ခွင့်တောင်းတဲ့အချိန်တုန်းကလည်းအာရင်ဒီမကာပဲနေဗီဒီယိုကြည့်ရှုခဲ့တဲ့ပရိသတ်တွေကပါအံ့အားတင်ပြီးတော့ဝမ်းသာပေးတည်ဖြာခဲ့ရတာပါ။မင်္ဂလာဆောင်ကိုတော့ဆိုတော့ပေါ်ပေါ်ဖြုတ်ပြေဆုံးအောင်ထက်တို့ပြင်ရင်းနှီးတဲ့မောင်နှမများစွာကလည်းလာရောက်ခဲ့ပြီးတော့အရန်ကုန်မှာချစ်တယ်လို့နဲ့မျိုးသားလေးနဲ့ချင်းငယ်ခင်ရတဲ့အမျိုးသမီးလေးတို့ရဲ့ပရိသတ်တွေကတော့အိုင်ရင်တယောက်သူမရဲ့နေရိုးတစ်ချောင်းကိုရှာတွေ့သွားပြီလို့မှတ်ချက်ပြုခဲ့ကြပါရီ။ယခုဒီဘိုလေးကိုကြည့်ရှုနေတဲ့ပရိသတ်တို့လည်းအိုင်ရင်လေးတို့ရဲ့ဇနီးမောင်နှံကိုချစ်ခင်အားပေးလိုက်ကြပါအောင်နော်။ပရိသတ်ကြီးတို့ရဲ့ဒီနေ့တင်ဆက်ပေးခဲ့တာကတော့လူရင်းမှန်ပြီးတော့ချစ်စစ်ချစ်မှန်တဲ့တွေ့လို့ခန္ဓာကြီးကျယ်စွာမင်္ဂလာဆောင်ခဲ့တဲ့ဆိုတော့အရိစမမင်းဆိုတဲ့အကြောင်းလေးကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါရီ။နောက်နေ့တင်မလေးမြန်မာထင်ရှားစရိတ်ဘရဒီရဲ့နောက်ဆုံးရသတင်းတွေကိုကြိုးစားရှာဖွေတင်ဆက်အောင်ပါမလို့။ယခုဒီဘိုလေးကိုဆုံးဒီကြည့်ရှုပြီးရင်တော့ကျမတို့ရဲ့မြန်မာ Prime မြန်မာကွန် Facebook page လေးကိုလည်း like and follow လုပ်ခဲ့ပေးဖို့အတွက်မေတ္တာရက်ခံအပ်ပါရနော်။